American Chesai Dell Company ga kompyutsi atit phit de network ne storage de go paung su tha de PowerEdge VRTX server go Yangon myo ma jwon la 19 ye ni ga maitset lai par de. Phosain lan ga Green Hill Hotel ma jin par de di maitset akhan na ma PowerEdge VRTX server ha box to khu re ma achalat dwe go tu mi tha nai bi mya we chaitset nai de a pyin server 4 long thi a mya song a thong pyu nai chaung ne kong ja sei tat ta twa me lu su par de. Along with that, we unify the multiple management tools into a single console. We call this platform PowerEdge VRTX. This platform is optimized for the office environment, its size, its acoustic, its power, and the thermal are optimized for the office and best fit to a small, medium business, branch, and the remote office. Dell အမှတ်တံဆိပ်တွေကိုမြန်မာပြည်မှာ၃နှစ်ကျော်ကြာတရားဝင်ဖြန့်ချိနေတဲ့ CTT Company ကပဲဒီ server တစ်အပြင် notebook, desktop computer နဲ့အခြားဆက်ဆက်ပစ္စည်းတွေကိုရောင်းချပေးသွားမှာဖြစ်ပြီး server တစ်ဟာဒေါ်လာ5000ကျော်ဝန်းကျင်လောက်ရှိမယ်လို့ဆိုပါတယ်။မြန်မာပြည်မှာဇွန်လ26ရက်နေ့ကစတင်ပြီးဖြန့်ချိရောင်းချမဲ့ server တစ်ကိုမလေးရှားနဲ့တရုတ်နိုင်ငံတွေမှာရှိတဲ့ Dell စက်ရုံတွေကနေတင်သွင်းသွားမှာဖြစ်တယ်လို့ပြောဆိုပါတယ်။server and network and storage အတူတူပေါင်းပြီးတော့မှ chassis တစ်ခုထဲမှာအတူတူတွဲပြီးထုတ်ထားတဲ့ product တွေဖြစ်ပါတယ်။အရှင်းကျွန်တော်အဓိကရည်ရွယ်တာကတော့ဒီစီးပွားရေးလုပ်ငန်းအသေးစားနဲ့အလက်စားစီးပွားရေးလုပ်ငန်းရှင်တွေအတွက်ရည်ရွယ်ထားပါတယ်ရှင်။နောက်ပြီးတော့နိုင်ငံခြားကုမ္ပဏီတွေကနေပြီးတော့ဟိုဂျုံခွဲတွေမှာပဲဖြစ်ဖြစ်နောက် outdoor တွားရတဲ့ဥပမာဒီ sales manager တွေနော်ဖြစ်စင်းနေရတဲ့သူတွေအတွက်ကိုအများကြီးအထောက်အကူဖြစ်ပါတယ်ရှင်။အခုဒီနေ့ကစပြီးတော့ပေါ့နော်ကျွန်တော်တို့ authorized dealers တွေကနေတဆင့်ပြီးတော့သူတို့ရဲ့ဈေးနှုန်းများစတူတူစုံစမ်းမိမြတ်နိုင်ပါတယ်ရှင်။တစ်ကမ္ဘာလုံးနဲ့အတူတူတစ်ချိန်တည်းပဲဖြန့်တာပါ။မြန်မာနိုင်ငံရဲ့အခုလက်ရှိအခြေအနေနဲ့ဆိုအများကြီးတင်တော်ပါတယ်။ဘာဖြစ်လို့လဲဆိုတော့အခုမှဟိုစီးပွားရေးလုပ်ငန်းတွေကိုစပြီးစီးဟိုလုပ်ငန်းအသေးလေးတွေအလက်စားတွေကိုအများကြီးအပြေးနေတဲ့အချိန်မှာဆိုရင်ဒီဟာအများအဟိုဒီလုပ်ငန်းလုပ်တဲ့သူတွေအတွက်အောင်မြင်မှုရအောင်အများကြီးထောက်ကူပြုမှာပါ Dell Company အနေနဲ့မြန်မာပြည်မှာစက်ရုံထူထောင်သွားဖို့မရှိသေးပေမဲ့ဌာနရုံးခွဲကိုတော့ဖွင့်လှစ်ဖို့ပြင်ဆင်နေတယ်လို့ဆိုပါတယ်